အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစူပါပါရှင်ပါတယ်ခင်ဗျာကဲခုဆက်လာပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဂျားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမ္မာဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်။နော်တနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေရဲ့တလတာကံကြမ္မာကိုပြောပြပါမယ်။ငွေကြေးကိစ္စတွေရှုပ်ထွေးတတ်ပါတယ်။နော်ဒါလေးကိုသတိထားဖို့လိုတယ်လို့ဆိုတယ်။ငွေကြေးကိစ္စရှုပ်ထွေးတတ်တယ်ဆိုတာပေးခြင်းယူခြင်းရောင်းခြင်းဝယ်ခြင်းအားလုံးအကျိုးဝင်ပါတယ်။အဲ့တော့အစားအသောက်စားတော့ကုန်အဲ့ဒါရင်းနဲ့ပတ်သက်ပြီးလုပ်နေတဲ့စီးပွားရေးလုပ်နေတဲ့တနင်္လာအမြင်နဲ့စတဲ့သူတွေဆိုရင်အဲ့ဒီငွေကြေးရှုပ်ထွေးတတ်တဲ့ကိစ္စကိုပို့ပြီးအယူဆဖို့တော့လိုပါတယ်တဲ့နော်အဲ့တော့အထူးသဖြင့်ပြည်ပထုတ်ကုန်နေနဲ့သက်ဆိုင်နေဆိုရင်နော်ပြည်ပထုတ်ကုန်နေဆိုတာကကိုယ်ကိုယ်တိုင်ကပြည်ပကိုဆက်မျိုးရောင်းချတာမျိုးနော်ပြည်ပကမှာယူတင်သွင်းတာမျိုးအဲ့ဒီလိုလုပ်တဲ့လုပ်ငန်းလုပ်တဲ့လူတွေဆိုရင်အဲ့ဒီလုပ်ငန်းကိုအကြောင်းပြုပြီးငွေကြေးလက်လွန်တာတွေဖြစ်ပေါ်စေတတ်လို့ဒါကိုလည်းသတိထားရမှာဖြစ်ပါရဲ့တဲ့နော်အတိုက်ခံလို့ရတဲ့နော်အတိုက်ခံလို့အတိုက်ခံပြောဆိုရတဲ့ကိစ္စတွေကတော့ဒီလထဲမှာအောင်မြင်မှုရှိမှာပါတဲ့ဟိုပြောချင်တာကလေအမည်မှာတနင်္လာနေ့နဲ့စထားတဲ့အမည်ပိုင်ရှင်တွေဟာဒီလထဲမှာနည်းနည်းတော့မပြောလဲဆိုတော့ခက်လေးရှိတတ်တယ်ပေါ့နော်ဟိုငွေချင်းနဲ့ပတ်သက်ရင်လည်းပဲနည်းနည်းလေးစိတ်နှောက်ချက်တွေဖြစ်စေရတတ်တာမျိုးကိုသတိထားမှာဖြစ်တယ်တဲ့နော်အောင်မြင်မှုရမှာတော့မှန်ပေမဲ့ဘလို့နေရာမှာအောင်မြင်မှုရမလဲဆိုတော့အတိုက်ခံလောက်ရတဲ့အောင်မြင်မှုအတိုက်ခံပြောဆိုရတဲ့နေရာတွေမှာအဲ့တော့သူကတော့အောင်မြင်မှုရမယ်ဒါပေမဲ့စီးပွားရေးဆိုတာကလည်းအတိုက်ခံပြောရဆိုရလောက်ရတာအများကြီးပါပါတယ်နော်အဲ့တော့အဲ့ဒီနေရာမှာအောင်မြင်မှုရမယ်လို့သိရတဲ့အတွက်ကြောင့်ဒီကံတရားဟာလေဒါကောင်းတယ်လို့ပဲဆိုရမှာပေါ့နော်အဲ့တော့လူမှုရေးကိစ္စတွေကဆုံးဖြတ်ချက်မချတဲ့ကာလဖြစ်တယ်နော်လူမှုရေးကိစ္စလို့ပြောတော့အခြေအနေလည်းပါတယ်အခြားသောပတ်ဝန်းကျင်လူမှုရေးကိစ္စတွေလည်းပါတယ်ပေါ့နော်ဆိုလိုချင်တာကငါဒီလူကိုတော့ငါဒီစကားပြောလိုက်မယ်မကိုရလူမှုရေးပေါင်းတဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးဒါပေမဲ့ဒီလိုလောက်မှမပြောပါနဲ့နော်မှားတဲ့စကားလွန်တဲ့စကားတွေဖြစ်စေတတ်လို့ပါတဲ့နော်အဲ့တော့အခြေအနေမှာလည်းဒီလိုပဲလူမှုရေးဆိုတော့အခြေအနေပေါ့နော်အဲ့ဒါတွေမှာလည်းပဲဆုံးဖြတ်ချက်ချတာလေဟာမှားသွားတတ်တဲ့အတွက်ကြောင့်အရေးကြီးတဲ့ကိစ္စတွေကိုတော့ဒီလာထဲမှာလူမှုရေးနဲ့ပတ်သက်ပြီးဆုံးဖြတ်ချက်မချတဲ့ဘူးလို့ပြောထားတာပါနော်နောက်တစ်ခါအိမ်တော်ရေးကတော့ကောင်းတဲ့လပိုင်းကာလဖြစ်တယ်တဲ့နော်အိမ်တော်ရင်းနဲ့ပတ်သက်ရင်တော့တုံးနဲ့တအုပ်နားလည်မှုရပြီးနေထိုင်နိုင်တဲ့လဖြစ်လို့ကောင်းတယ်လို့ဆိုထားပါတယ်။သွေးနဲ့သက်ဆိုင်တဲ့ကျန်းမာရေးကိုတော့ဒီလထဲမှာဂရုစိုက်ရမယ်တဲ့။တနင်္လာနေ့နဲ့အစပြုထားတဲ့အမည်ပိုင်ရှင်နေဟာသွေးနဲ့သက်ဆိုင်တဲ့ကျန်းမာရေးကိုဂရုစိုက်ရမယ်တဲ့။နော်သွေးနဲ့သက်ဆိုင်တဲ့ကျန်းမာရေးဆိုတာအမျိုးမျိုးဖြစ်နိုင်ပါတယ်။သွေးတိုးတာရှိတယ်၊သွေးပေါင်ကြတာရှိတယ်၊သွေးအားနည်းတာရှိတယ်၊သွေးထဲမှာတကြားတက်လွန်တာရှိတယ်၊သွေးထဲမှာတကြားတက်နည်းသွားတာရှိတယ်။အဲ့တော့ဘယ်လိုပဲဖြစ်ပါစေသွေးကိုအကြောင်းပြုပြီးဖြစ်ပေါ်လာတတ်တဲ့ကျန်းမာရေးမျိုးတွေဝင်ရောက်နိုင်လို့ဒီလထဲမှာတော့သွေးနဲ့သက်ဆိုင်တဲ့ကျန်းမာရေးကိုတနင်္လာနေ့နဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေသတိထားပေးဖို့တော့လိုပါရဲ့တဲ့နော်အဲ့ဒီတနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေလောက်ရမယ်ကုသိုလ်ကနေ့စဉ်နေ့စဉ်မိမိအိမ်ရဲ့ဖခင်ကျောင်းတော်မှာရေးကြည့်တော့သုံးခွက်တော့မိမိလက်နဲ့မဖြစ်မနေကတ်ယူပေးပါတယ်အဲ့တော့ဆရာမမိမိလက်လို့ထည့်ပြီးဘာဖြစ်လို့ပြောလဲဆိုတော့ဆရာမရေးကြည့်တော့သုံးခွက်ကိုဖခင်ကိုကတ်ယူလိုက်ပါဆိုပြီးသွားပြီလေမဟုတ်ဘူးမိမိလက်နဲ့နော်မိမိလက်ဖြင့်မဖြစ်မနေကတ်လို့ပေးပါလို့ဆိုရတာဘာကြောင့်လဲဆိုတော့အဲ့ဒီတောက်တော်ရေကုန်နော်အချို့ကရှိတယ်ကလေးတွေနော်ကိုယ့်ရဲ့တပည့်တွေသားသမီးတွေကပြင်ဆင်ပေးတာကိုကနော်ကတ်လို့လိုက်တာရှိတယ်အဲ့ဒီလိုမဟုတ်ပါဘူးတဲ့နော်ဒီတနင်္လာနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်နေရဖျားရှင်ကိုရေးကြည့်တော့ကတ်လို့တော့မယ်ဆိုရင်တဲ့စွန့်လိုက်တဲ့နော်ဟိုရေတော်ခွက်ဒါမှမဟုတ်မိမိစပြီးတော့ကတ်လို့မဲ့ရေတော်ခွက်တွေကိုယ်တိုင်တိုက်ချွတ်စေကြောပတ်ရှင်ပြောင်းလဲနေပြီဆိုတဲ့အချိန်မှာအဲ့ဒီခွက်ထဲကိုနော်ဖန်ခွက်ထဲကိုရေးကြည့်တော့ထည့်တဲ့နေရာမှာလဲကိုယ်တိုင်ထည့်ပြီးရင်ရေးထည့်ပြီးသားဖန်ခွက်ကိုဖျားကိုကတ်လို့တဲ့နေရာမှာလဲပဲကိုယ်တိုင်လက်နဲ့လက်ထိလက်ရောက်ကတ်လို့ရမှာဖြစ်တယ်အဲ့တော့ဒီနေရာမှာဆရာမတောက်တော်ကြီးကတ်လို့ရတဲ့ပတ်သက်ပြီးတော့လဲပဲအနေနဲ့ထည့်သွင်းပြီးပြောချင်ပါတယ်နော်
tao cho yên chân cắt rượu nè yama. Giải gắt a sĩ. Then he đã trải gắt a sĩ. No? Ero, giải gắt a sraga. Balu lê sra. A chore ga, a long o, the radia tatan, you know. A mere and goodo sĩ, doctor go, goodo sĩ, and nere bogu, you know. Manet de chê. Tao cho yên gắt. Nele de chê. Lê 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 ผันกวนลีเนี่ยไปเพียบๆละกายผันกวนเนี่ยไปเพียบๆมิมิมาชื่อเด้เนาะตําแจ่มพี่รอตื่นเถอะเด้เนาะเจกั่วบ่เนาะดาลีนี่เนี่ยกะหลุเด้เฉิงอ่ะอภงลีปาวาสิเนาะอภงลีปาวาสิเอ้าบาเลยสรเซม่าบ่าวยีญ้อนน่ะเลยสรไอ้กะไล่เด้หาดิอะคูเฉ็ดชิ้นพะย่าศิ่นโพไปต้องส่องเนาะหมู่เจ็มมะต้องส่องเล็กเนาะだแม้ตะเน่ดาแปะกะทาดาဖြစ်เด้ด้วยเซม่ารุเอ็งมามะเน่โมลีญิน တောက်ရီဦးလေးကိုတောက်ရီဖြစ်တယ်ဒါပေမဲ့ဆရာမတို့အဲ့ဒီတောက်ရီဖြစ်ဖြစ်ချင်းအဲ့တောက်ရီကိုယူပြီးမတောက်ကြဘူးလေဖြည့်ပြီးထားတာလေတောက်ချင်တဲ့ချိန်သွားတောက်တယ်လေအဲ့ဒါတနေ့တာအတွက်နော်တောက်ရီဦးရဲ့မှာဖြစ်တယ်ဒါပေမဲ့ဘာလို့လဲဆိုတော့တောက်ရီဦးအဖုံးဖုံးလာတယ်ဒီသဘောပဲနော်အဲ့တော့ဆရာမတို့ကတနေ့တာအတွက်မနေ့မိုးလင်းရင်တောက်တော်ရီလဲတယ်တနေ့တာအတွက်ကတ်လူတယ်အဲ့တ
းလေးနဲ့ပြန်ပြီးတော့ခေါ်လိုက်ဘယ်သူမှမသိဘူးနော်အရေးကြီးနေလိမ့်မယ်အဲ့တော့မိမိလက်ဖြင့်မဖြစ်မနေကတ်လူပါဆိုတာဒီအဲ့တော့ရေချီတော်သုံးခက်ကိုကတ်လူတဲ့နေရမှာတစ်ချိန်ကတ်ကတ်နှစ်ချိန်ကတ်ကတ်သုံးချိန်ကတ်ကတ်ကတ်လူရတယ်အဲ့တော့ခုနဟာဆရာမပြောတာကအဖုံးလေးနဲ့နော်သုံးချိန်ကတ်တယ်ပဲဖြစ်ဖြစ်အဖုံးလေးနဲ့အစမရေသုံးချိန်ကတ်တယ်သမီးတို့တွေအဖုံးနဲ့ထားလို့မရလားရပါလေသို့တော်လည်းပဲအခုကတ်လိုက်တယ်နော်တအောင်နေရင်လဲတော့မယ်ဆိုရင်တော့ဒါအဖုံးမရှိလည်းဖြစ်တယ်ပေါ့နော်အဲအဲ့လိုလေးပြောချင်တာပါအဲ့တော့ရေချီတော်ကတ်တဲ့နေရမှာတနေ့လုံးမနေ့တစ်ချိန်ပဲကတ်တယ်ဆိုရင်အဖုံးလေးအုပ်ထားပေးပါမနေ့တစ်ချိန်ညမိုးချုပ်မှတစ်ချိန်ဆိုတော့အဖုံးလေးနဲ့ကတ်ထားပေးပါတနေ့ကိုသုံးချိန်တော်လကောင်းအချိန်ချိန်တော်လကောင်းအချို့ဆိုဆရာမတွေ့ဘူးရယ်နော်အချိန်ချိန်လဲလဲပြီးကတ်ပေးနေတာအဲ့ဒီကတ်တဲ့အချိန်တိုင်းအချိန်တိုင်းမှာတခဲကုသိုလ်စိတ်ဖြစ်နေတာကြည့်လေဝတရားချိန်မဟုတ်ဘူးကိုချေတောက်တိုင်းကိုဖျောက်တော်တော်ကြီးကတ်တယ်နော်ဟိုမိတ်ဆွေမျိုးတွေတောင်တွေ့ဘူးလေတက်ကောင်းတာအဲ့တော့ရှင်းရှင်းပြောရင်တော့အဲ့လိုအနေထားဆရာမတို့မအားတဲ့အတွက်ဆရာမတို့ကိုယ်တိုင်တော့မလုပ်နိုင်ပါဘူးနော်ကောင်းတယ်ဆိုတာလေးကိုပဲဆရာမကပြောနိုင်တာပါအဲ့တော့အဲ့လိုလေးလုပ်ပါနော်ဒါတန်းနှင်းလာပါအဲ့တော့ရတယ်သမီးအဲ့ဒါသမီးယူထားလိုက်ဒီမှာ